မင်္ဂလာပါရှင်ခုတင်ဆက်ပေးမယ့်အစီအစဉ်ကတော့လူခွင့်ကိုဦးတည်တဲ့ Federal Snitch ဆိုတဲ့ခေါင်းစဉ်နဲ့မြန်မာနိုင်ငံနဲ့ကိုက်ညီတဲ့ Federal ပြည်ထောင်စုကိုဘယ်လိုတိဆောက်သွားကြမလဲဆိုတာနဲ့ပတ်သက်ပြီးတော့အပတ်စဉ်တင်ဆက်ပေးနေတဲ့အစီအစဉ်ပဲဖြစ်ပါတယ်။ဒီတစ်ပတ်မှာတော့အစိုးရတက်တက်ပြီးတဲ့နောက်20ရာစုပင်လုံညီလာခံကျင်းပပြီးတဲ့နောက်မှာလက်ရှိမြန်မာနိုင်ငံရဲ့အနေအထားဟာဆိုလို့ရှိရင်အပြောင်းလဲတစ်ရက်ကြီးမားတဲ့အပြောင်းလဲတစ်ရက်လို့အားလုံးကအတိမတ်ပြုနေချိန်မှာပဲနိုင်ငံတကာကလည်းအားရကျေနပ်တယ်လို့သုံးသပ်နေကြပါတယ်။ဆိုတော့အဲ့လိုမျိုးတကယ်ပဲအားရကျေနပ်စရာကောင်းပြီလားပါတီစုံဒီမိုကရေစီစနစ်ကိုတကယ်သွားနေပြီလားတိုင်းသားတွေဘက်ကရောဘာကြောင့်ဒီကနေ့အချိန်ထိလက်နက်ဆွဲကင်ပြီးတော်လှန်ရေးတိုက်ပွဲဝင်နေရတာလဲဆိုတာနဲ့ပတ်သက်ပြီးတော့သုံးသပ်ဆွေးနွေးသွားမှာဖြစ်ပါတယ်ရှင်ကျွန်တော်တို့နိုင်ငံဟာပါတီစုံဒီမိုကရေစီနိုင်ငံတစ်ခုအဖြစ်ခိုင်မာစွာထူထောင်နိုင်ဖို့ဒီမိုကရေစီယဉ်ကျေးမှုနဲ့ကျင့်စဉ်တွေကို2010ပြည်နှစ်ရွေးကောက်ပွဲပြီးကြတဲ့ကအချိန်ဟုန်နဲ့ဆောင်ရွက်နေတဲ့နိုင်ငံဖြစ်ပါတယ်ပါတီစိုဒီမိုကရေစီလမ်းကြောင်းကိုရှောင်လွှမ်းနိုင်ဖို့အတွက်2011ခုနှစ်မှာကရေကပြည်သူကရွေးချယ်တဲ့အစိုးရထံကိုစနစ်တကျခွဲပြောင်းပေးရခဲ့ပါတယ်အခုဆိုရင်ပထမ9နှစ်သက်တမ်းကိုလွန်မြောက်လို့ဒုတိယ9နှစ်သက်တမ်းကိုဆက်လက်ရှောင်လွှမ်းနေပြီဖြစ်ပါတယ်ဒါကြောင့်လဲလိုအပ်ချက်များကိုနိုင်ငံရေးလမ်းကြောင်းအရတနည်းအားဖြင့်အစိုးရလွှတ်တော်လမ်းကြောင်းများကသာဒီမိုကရေစီနည်းလမ်းတကျတောင်းဆိုယူကြရမှာဖြစ်ပါတယ်။ဒါပြင်ဒီမိုကရေစီရဲ့အခြေခံမူများဖြစ်တဲ့လွတ်လပ်စွာပြောဆို권၊ရေးသား권၊စံတဖော်ထုတ်권၊အသင်းအဖွဲ့များဖွဲ့စည်း권စတို့တွေကိုကြဲကြဲပြတ်ပြတ်ဆောင်ရွက်နေနိုင်ပြီဖြစ်ပါတယ်။ဒီလိုဒီမိုကရေစီနည်းလမ်းတကျလုတ်ကန်ဆောင်ရွက်နေနိုင်ပြီဖြစ်တဲ့အချိန်ဒီအချိန်ခါမျိုးမှာလက်နဲ့ဆွဲကင်ပြီးမိမိတို့လိုချင်တာကိုတောင်းဆိုတာမျိုးလက်နဲ့ကင်လမ်းစဉ်ကိုဖက်တွယ်ပြီးလူမျိုးစွဲဒေတာစွဲကြီးမားစွာနဲ့မိမိတို့ရဲ့ဆန္ဒကိုသာဦးစားပေးဖော်ဆောင်ဖန်တီးနေတာမျိုးတွေဟာဒီမိုကရေစီရဲ့ဆန့်ကျင်ဘက်ဖြစ်နေတယ်ဆိုတာကိုအလေးနဲ့သတိပြုရမှာဖြစ်ပါတယ်။ကျွန်တော်တို့ဟာယခုအခါမှာပါတီစိုဒီမိုကရေစီလမ်းကြောင်းပေါ်မှာရှာလောင်းနေပါတယ်။ဒီလမ်းကြောင်းဟာပြည်သူများရဲ့ဆန္ဒနဲ့ညီရွေးချယ်ရှာလောင်းနေခြင်းဖြစ်ပြီးဒီစနစ်ဟာတည်တည်ငြိမ်ငြိမ်နဲ့ခိုင်ခိုင်မာမာရှိနေဖို့လိုပါတယ်။ဒီမိုကရေစီကျင့်သုံးတဲ့ကမ္ဘာနိုင်ငံအချို့ရဲ့ဖြစ်ပေါ်မှုများပေါ်မှာသင်ခန်းစာရယူပြီးကျွန်တော်တို့နိုင်ငံဟာတည်ငြိမ်အေးချမ်းစွာနဲ့တိုက်ပြီးတိုးတက်အောင်ဆောင်ရွက်နိုင်ဖို့လိုအပ်ပါတယ်။ကာကွယ်ရေးဦးစီးချုပ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကပြီးခဲ့တဲ့20ရာစုပင်လုံညီလာခံပထမအကြော်မိန်ကုန်းမှာပြောဆိုခဲ့တာပါ။လူမျိုးစွဲဒေသစွဲနဲ့မိမိတို့လိုချင်တာကိုလက်နက်ကင်ပြီးတောင်းဆိုနေတာတွေမိမိတို့ရဲ့ဆန္ဒကိုသာဦးစားပေးဆောင်ရွက်နေတာမျိုးတွေဟာဒီမိုကရေစီနဲ့ဆန့်ကျင်ဘက်ဖြစ်နေတယ်လို့ပြောဆိုခဲ့ပါတယ်။ဒီကိစ္စနဲ့ပတ်သက်ပြီးတော့ကချင်ပြည်နယ်မိုင်ဆိုင်ရာမှာဖွင့်လှစ်ထားတဲ့ Federal ဥပဒေ Academy ကျောင်းရဲ့ကျောင်းအုပ်ဆရာကြီးဦးအောင်ထူးရဲ့သုံးသပ်ချက်ကိုနားထောင်ကြည့်ကြရအောင်ပါ။ဘောနာတစ်ချက်ကပါတီစုံဒီမိုကရေစီစနစ်ကိုတကယ်သွားနေလားမသွားနေလားဆိုတော့အကျဉ်းချုပ်သုံးသပ်ဖို့လိုတာပေါ့။ဆိုတော့ဒီပါတီစုံဒီမိုကရေစီစနစ်ကိုသွားရဲဆိုရင်ဥပဒေစိုးမိုးရေးအခြေခံနေရွေးကောက်ပွဲကျင်းပါတယ်။အဲရွေးကောက်ပွဲနဲ့အညီရွေးချယ်တင်မြှောက်ခြင်းခံထားရသောကုသလင်များသာလင်လွတ်တော်ထဲမှာရှိရတယ်။ခဏလွတ်တော်ထဲမှာကြီးလိုက်ပါ။ရွေးချယ်တင်မြှောက်ခြင်းမခံရတဲ့စစ်ဘုကုသလင်တွေကလေးပုံတစ်ပုံထိုင်နေကြတာပဲ။ဒါကတော့တစ်ချက်။ဒုတိယတစ်ချက်ကဒီတကဘာလုံးမှာရှိတဲ့ပါတီစုံသွားတဲ့တိုင်းပြည်ရေးမှာကြီးပါ။ဘယ်နိုင်ငံမှာမှအမျိုးသားကော်မတီလုံခြုံရေးကောင်စီဆိုတာကိုဖွဲ့စည်းပုံအခြေခံဥပဒေရဲ့အုပ်ချုပ်ရေးခန္ဓာထဲမှာထည့်သွင်းတာမရှိဘူး။တချို့တိုင်းပြည်အနှင်းငယ်လောက်မှာအမျိုးသားကော်မတီကောင်စီမျိုးသားလုံခြုံရေးကောင်စီဆိုတာကိုအကြံပေးအဖွဲ့ဖြစ်နေထည့်တာရှိတယ်။ဒါပေမဲ့အင်မတန်ဆိုးဝါးတဲ့ဆက်အနာရှင်စင်ကျင်သုံးတဲ့တိုင်းပြည်တွေမှာတော့မှအမျိုးသားကော်မတီလုံခြုံရေးကောင်စီဆိုတာကိုအုပ်ချုပ်ရေးခန္ဓာထဲမှာထည့်မထားဘူး။ဒါပါတီစုံသွားတာမဟုတ်ပါဘူး။အင်္ဂလကမှာပါတီစုံဒီမိုကရေစီစနစ်နဲ့တွားရဲဆိုရင်အခြေခံအားဖြင့်တရားစီရင်အပိုင်းမှာလွတ်လပ်မှုရှိနေတာပါတဲ့လက်ရှိမြန်မာနိုင်ငံရဲ့အနေအထားဟာလွတ်လပ်တဲ့တရားစီရင်မဟုတ်တဲ့အတွက်ပါတီစုံဆိုတာရာနှုန်းပြည့်မဟုတ်ဘူးလို့ဆရာဦးအောင်ထူးကဆက်ပြီးပြောပါတယ်နောက်တစ်ချက်ကပါတီစုံတွားရဲဆိုရင်ဒီမိုစီပါတီစုံစနစ်ရဲ့အခြေခံကလွတ်လပ်တဲ့တရားစီရင်ပဲဒါကနေ့တကဘာလုံးမှာသမနာစနစ်ကိုကျင့်သုံးသည်ဖြစ်စေဝန်ကြီးချုပ်စနစ်ကိုကျင့်သုံးသည်ဖြစ်စေပါတီစုံဒီမိုကရေစီကိုဥပဒေစိုးမိုးရေးအခြေခံသွားတယ်ဆိုတာ
လွတ်လပ်တဲ့တရားစီရင်တစ်ခုတည်းရှိရတယ် independent judiciary ရှိရတယ်ခဏတရားစီရင်ရမလွတ်လပ်တဲ့အပြင်စစ်ဘက်ဆိုင်ရာခုံရုံးကအရက်ဘက်ဆိုင်ရာတရားဥပဒေရှင်ပြိုင်တည်ရှိနေတာဟာပါတီစုမဟုတ်ဘူးလို့ရန်လုံးကြီးပြောရမှာဖြစ်တယ်နောက်ပိုတင်ရှားတဲ့တရားရပြောမယ်ဆိုရင်1948ဖွဲ့စည်းပုံအခြေခံဥပဒေအောက်မှာပါတီစုဒီမိုကရေစီစနစ်ကရန်လုံးကြီးနှီးပါအားကောင်းစွာရှိခဲ့တယ်လို့ပြောရမှာဖြစ်တယ်အဲ့တော့1948ဖွဲ့စည်းပုံအခြေခံဥပဒေဟာအင်မတန်ကောင်းလွန်ဝကြီးလို့ကဘာတည်သည့်တည်မဲ့ဖွဲ့စည်းပုံဖြစ်လို့ငါတို့တပ်မတော်ကအသက်ပြီးကောင်ဝယ်ဆောင်လျှောက်သွားမယ်ဆိုပြီးတော့1958တပ်မတော်တပ်မှုကြီးများညီလာခံမှာစုံရဲချခဲ့တာအဲ့ဒီပါတီစုံစစ်ကိုတကယ်ကျင့်သုံးခဲ့တဲ့ဖွဲ့စည်းပုံကြီးကိုဖျက်ခဲ့တာလည်းပဲအဲ့တပ်မတော်ကောင်းဆောင်နေပဲဒါတမန်ကျောင်းကပြန်စင်စားကြည့်သိနိုင်ပါတယ်ဒါကြောင့်ဟိုပါတီစုံဒီစနစ်ကိုတွားနေတဲ့အချိန်မှာလို့ဘူဂျူမူဂျီမဲအောင်နိုင်ကပြောတာဟာရန်နုံးပြည့်လွဲနေတယ်ပြောမှာဖြစ်တယ်။ဒါတစ်ချက်။ဒုတိယချက်က1948ဖွဲ့စည်းပုံအခြေခံဥပဒေမှာတော့မှပါတီစုံစနစ်ပါတီစုံဒီမိုကရေစီစနစ်ကိုရန်နုံးပြည့်နှီးပါတွားခဲ့တော့ညာလည်းပဲတိုင်းရင်းသားတွေအခွင့်အရေးကိုကာကွယ်စောင့်ကြောက်ခြင်းမပေးနိုင်ဘူး။မပေးနိုင်လို့တိုင်းရင်းသားလည်းတော်လည်းရဖွဲ့စည်းရဲ့လက်နက်ကင်ဆိုတိုက်ပွဲဝင်ခဲ့ကြတယ်ဆယ်စုနှစ်ပေါင်းများစွာကြာပြီ။ဒီပြဿနာအခုမှမဟုတ်ဘူး။အခုတည်းအစာပေါင်းများစွာကောင်းတဲ့အခုလက်ရှိ2008ဖွဲ့စည်းပုံခြေခံဥပဒေတဲ့အစတရာကောင်းတဲ့1948ဖွဲ့စည်းပုံခြေခံဥပဒေအဲအုံမှာရှိခဲ့တဲ့ပါတီစုံစနစ်ကိုတော့မှဟလာတိုင်းသားအခွင့်အရေးကိုဖက်ဒရယ်ခြေခံကိုမတိဆောက်နိုင်တဲ့အတွက်လက်နက်ကင်ဆိုတိုက်ပွဲဝင်ကြတာဒါကြောင့်ဂနေအတက်ထိဒီတိုင်းသားလိုင်းတော်လိုင်းဖွဲ့စည်းတွေကသူတို့လိုချင်တဲ့တိုင်းသားပြည်နယ်တွေကိုယ်ပိုင်ပြတန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်အခွင့်အရေးအတွက်လက်နက်ကင်ဆိုတိုက်ပွဲဝင်ခဲ့ကြတာတွေဟာမှန်နေလို့ဆရာတော်ယူဆတယ်။အပြင်တိုင်းရင်းသားတွေအနေနဲ့အစိုးရတည်တည့်ရဲ့တက်လာပြီးတဲ့နောက်မှာလည်းခွဲခြားဆက်ဆံခံရမှုတွေရှိနေသေးပဲလို့ဆိုပါရယ်။ပြီးခဲ့တဲ့20ရာစုပင်လုံညီလာခံမှာလည်းဝအဖွဲ့ရကုစလဲတွေဟာခွဲခြားဆက်ဆံခံရလို့ဆိုပြီးညီလာခံကနေထွက်သွားတဲ့ဖြစ်ရပ်တွေအပြင်တိုင်းရင်းသားတော်လှန်ရေးလက်နက်ကိုင်အဖွဲ့အသီးသီးကခေါင်းဆောင်တွေအပေါ်မှာလည်းအစိုးရတက်မတော်ကခေါင်းဆောင်တွေလို့မဟုတ်ပဲအခေါ်ဝေါ်ရအစအတိမတ်မပြုတ်တဲ့ပုံစံမျိုးတွေရှိခဲ့တာပါ။ဒီလိုကိစ္စရက်တွေဟာလေလူခွင့်ရေးကိုဥတီတဲ့ဖက်ဒရယ်ပြည်ထောင်စုတိဆောက်ရမှာစုခလုတ်တွေဖြစ်စေတယ်လို့ပညာရှင်တွေကမီဒီယာတွေမှာသုံးသပ်ခဲ့ကြပါတယ်။ဆရာဦးအောင်တူကတော့တိုင်းသားတွေပေါ်ခွဲခြားဆက်ဆံနေတာဟာအခုမှမဟုတ်ပါဘူးတဲ့။ဆယ်စုနဲ့များစွာကြာခဲ့ပြီလို့ဆိုပါတယ်။တကယ်လို့ခွဲခြားဆက်ဆံမှုတွေကအခုညီလာခံပေါ်လာမှာတော့မဟုတ်ဘူး။တောက်လျှောက်ခွဲခြားဆက်ဆံလာတဲ့အချို့ရက်တွေကလက္ခဏာတွေဥဆက်ပြသွားလိုက်တယ်အဲ့တော့တာရကအနေနဲ့ပြောမယ်ဆိုရင်ဒီမြန်မာတပ်မတော်စတင်တည်တော်နှုန်းကတိုင်းသားကောင်းဆောင်တွေကတပ်မတော်ရဲ့ထိပ်ပန်းအရာရှိတွေဖြစ်ပါခဲ့ကြတယ်။ဥမာဟာကရင်မျိုးသားရဲ့ဆိုရင်ဘူဂျိုစမစ်တွန်းဆိုရင်ဒါကာဝေးဦးစီးချုပ်အဆင့်အထိသူကရှိခဲ့တာဖြစ်တယ်။ဒါနောက်ဘက်မှာခွဲခြားဆက်ဆံမှုကျင့်သုံးလာပြီးတော့ခဏိဆိုရင်တပ်မတော်ထဲမှာမြန်မာမဟုတ်တဲ့တိုင်းရင်းသားတွေဟာဟာဒုတိယဘုံကြီးနဲ့ထက်အဆင့်မှာမရှိတော့ဘူးလို့ဆရာတို့သိရတယ်။ဒါကဆယ်စုနှစ်ပေါင်းများစွာခွဲခြားဆက်ဆံလာတဲ့ရလဒ်တွေပဲ။အဲဒါရဲ့အသွင်လက္ခဏာဖြစ်နေလေဒီဆွနီဝဲလုတ်ခဲ့တဲ့ခါတိုင်းမှာဗိုလ်ချုပ်ခင်ညွန့်လက်ထက်ကလေးကအဲတော့ဟိုဗိုလ်ချုပ်ခင်ညွန့်ခေါင်းဆောင်နဲ့ဗိုလ်ချုပ်တွေကတိုင်းရင်းသားတော်လှန်ရေးခေါင်းဆောင်တွေ့လို့ရှိရင်ဘယ်တော့မှဟိုဘက်ကယာရုအဆင့်နှန်းကိုညှိညွန့်ပြီးတော့ခေါ်လိခေါ်တာမရှိဘူး။အဲတော့ဟိုဘက်ကလူတွေကြသူတို့ဗိုလ်ချုပ်ကြီးတို့ဗိုလ်ချုပ်တို့ခေါ်မှကြိုက်တယ်ဆိုအဲ့တဲကတောက်လျှောက်ခွဲခြားဆက်ဆံလာတာပဲအဲ့တော့ဗိုလ်ချုပ်ကြီးများရှိတော့ကဗိုလ်ချုပ်ခင်ညွန့်တွေ့ပြီးတော့ပြန်လာတဲ့ခါမှာဆရာကအဲ့ဒီညမှာပဲဆရာသူနဲ့တွေ့တယ်ကျွန်တော်ဆရာသူ့ကိုမေးကြည့်တယ်ဗိုလ်ချုပ်ခင်ညွန့်ကဗိုလ်ချုပ်ကိုဘယ်လိုခေါ်လဲလို့မေးတော့ဗိုလ်ချုပ်ကြီးများကပြောဆိုတော့ကျွန်တော်ကို तू ကဖတ်တီလို့ခေါ်တယ်ဗျာအဲ့ဖတ်တီလို့ခေါ်တော့ဗိုလ်ချုပ်ကဗိုလ်ချုပ်ခင်ညွန့်ဘယ်လိုပြန်ခေါ်လဲဆိုတော့ကျွန်တော်ကသူ့ကိုဖိုးတူလို့ပြန်ခေါ်လိုက်တယ်။ဖာတီနဲ့ဖိုးတူဇာလန်းနော်။အဲ့ဒါဗိုလ်ချုပ်ကြီးများမဟုတ်လို့နော်တကယ်အင်မတန်တတ္တိရှိတဲ့တော်လိုင်းကြီးခေါင်းဆောင်ကြီးမဟုတ်လို့ तू ကငါ့ကိုဗိုလ်ချုပ်မခေါ်ရင်ငါလည်းသူ့ကိုဗိုလ်ချုပ်မခေါ်ဘူး။ဆရာကခဏလက်ရှိတော်လိုင်းကြီးခေါင်းဆောင်နေတိုင်းသားခေါင်းဆောင်နေအဲ့လိုအားပေးခြင်းလေ။ तू ကိုယ်ကိုနေလာရင်ကိုယ်လည်းသူ့ကိုပြန်နေဖို့နေသားရှိရဲ့ဒါကလေးစကားပြောတော့မကောင်းပါဘူး။ဒါကလေးလူအကျင့်ကြံမျိုးနော်အထက်စီးရနေတဲ့အကျင့်ကြံမျိုးမဟာလူမျိုးကြီးဝါဒအကျင့်ကြံမျိုးနဲ့ပြီးတော့ဒီဆောက်လို့ဘရောမရအပြန်လန်လေးစားအောင်မရှိဘူးတန်းတူခွေရင်မရှိဘူးเนาะတံမိုးထားအောင်မရှိဘူးဆိုရင်ဘယ်လိုလုပ်ဖယ်ဖယ်ဒီဆောက်လို့ရမလဲ
ဒီလိုပဲဆရာဖြစ်ကြတယ်ပြည်သူမူကြီးမင်းအောင်လိုင်ကတော့အမျိုးသားပြည်လဲတင်းမြေကြီးနဲ့ငင်းချင်းကြီးလုပ်ငန်းစဉ်တွေအောင်မြင်ဖို့အတွက်လူမျိုးစွဲဒေသစွဲအယူဝါဒစွဲစတဲ့အစွဲလမ်းတွေကင်းစွာနဲ့ခွဲခြားမှုမရှိဘဲဒန်းတူအကျိုးခံစားရဖို့အတွက်အားလုံးစူးစမ်းအဖြေရှာကြဖို့21ရာစုပင်လုံညီလာခံမှာတိုက်တွန်းခဲ့ပါတယ်ကျွန်တော်တို့အားလုံးရဲ့ဆန္ဒဟာတိုင်းရင်းသားပြည်သူအားလုံးအတွက်ညီညွတ်မျှတတဲ့လူမှုစည်းဝါးဘဝလုံခြုံရေးနဲ့အာမခံချက်ရရှိရေးဟာအဓိကဖြစ်ပါတယ်ရေးကြစွာနေထိုင်နိုင်ပြီးကောင်းမွန်စွာလုပ်ကွယ်ဆောင်ရွက်နိုင်ခြင်းဖြင့်မိမိဘဝတိုးတက်ရန်ဖြစ်ပါတယ်။ဒီနေကြီးငယ်ဒေတာကြီးငယ်လူရွေနေများခြင်းနေခြင်းများခြင်းတန်ဆာတာများခြင်းနေခြင်းစီးလူမှုစီးပွားခွာခြားခြင်းအပေါ်မှာအခြေခံမှုလုံးဝမပြုတ်လို့ပဲတိုင်းသားအလို့ညညွတ်မျှတာတဲ့အချိုးခံစားမှုရရှိစေဖို့ဆောင်ရွက်ပေးကြမှာဖြစ်ပါတယ်။ကြွေးပြားခြားနှောင်းမှုမရှိဖွံ့ဖြိုးတိုးတက်ဖို့အတွက်ကတော့အချိန်တော့ယူရပါလိမ့်မယ်။မိမိတို့လူလားချက်ကိုယင်းဤပွန်လွှဲစွာပြေဆုံးဆွေးနွေးခြင်းဖြင့်အပြေရှားကြပါလိမ့်မယ်။မြေသားပြန်လည်တင်းမြတ်ရေးနဲ့ငင်းညာရေးလုပ်ငန်းစဉ်များအောင်မြင်စွာအကောင့်ထည့်ဖို့ဆောင်ရွက်နေဖို့အတွက်အဓိကနှလုံးသွင်းကြရမယ်အချက်နှစ်ချက်ကတော့ဒိုင်းန်ဒါစီတို့ညွညွေးမဟာဗျူဟာကိုမျက်ချိမပြကျင့်သုံးခြင်းနဲ့သာဝရငင်းညာရေးရောက်ရရန်အတွက်အမှန်တကယ်ဆန္ဒရှိခြင်းတို့ပဲဖြစ်ပါကြောင်းပြောကြရင်ညီကုန်းချုပ်ရပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ဖက်ဒရယ်စနစ်ကိုတိဆောက်အောင်မြင်စေလိုရဆိုရင်တော့တဦးနဲ့တဦးကြားအဖွဲ့စည်းတစ်ခုနဲ့တစ်ခုကြားဖွဲ့စည်းမှုယူနစ်တစ်ခုနဲ့တစ်ခုကြားညဝေတဲ့စိတ်ဓာတ်ကိုခံယူကျင့်သုံးကြဖို့လိုအပ်ပါတယ်ဒေသခံတိုင်းသားတွေရဲ့အခွင့်အရေးဆိုင်ရာကုလသမဂ္ဂရဲ့ကြေညာစာရမ်းနဲ့တူတက်ဖွံ့ဖြိုးရေးဆိုင်ရာကုလသမဂ္ဂရဲ့ကြေညာစာရမ်းပါအခြေခံအချက်တွေကိုကင်ဆွဲပြီးဒေသအသီးသီးကတိုင်းသားတွေရဲ့တူတက်ဖွံ့ဖြိုးရေးကိုဖော်ဆောင်ကြမယ်ဆိုရင်ငြိမ်းချမ်းမှုတရားမျှတမှုလွတ်လပ်မှုခွင့်ပြုတူတက်မှုရှိတဲ့ဖက်ဒရယ်ပြည်ထောင်စုတစ်တည့်ရပေါ်ထွက်လာနိုင်တယ်လို့ပညာရှင်တွေကသုံးသပ်နေကြပါတယ်ရှင်